မာဒါဆက်ရှိတရားအဲဒီလိုဘက်ကပေါက်နေရကြဟုတ်ပါဘူးနော်ဟဲ့အပင်းနေပါဟုတ်ကဲ့ပါကိုကျေးဇူးတင်ပါတယ်ဗျဟိုးလက်ဩပါပဲကဲမကတော့လက်ဩပါပဲသူကမိုးရွာနေတယ်ဟုတ်ကဲ့ပါနော်ဒီမှာလေမိုးကရွာချင်းအောင်စောင့်နေပြတကယ်လို့ရပါတယ်ကဲဒီကလုံးစတဲ့နော်ဟုတ်တယ်ကိုကြီးလက်ကိုကြီးပြောတယ်ဩပါပဲမကတော့လက်ဩပါပဲဒီကူရောတော့ကျသမားကြိုက်ပါပဲဒါမိုးကတော့ပဲကောင်းမှာနော်ဒီရက်လည်းကြီးမဲ့ဆိုရင်တော့ကျွန်တော်တို့နတ်သမားတွေအတွက်အစီအစဉ်မှာမဟုတ်ပြန်နော်ချင်းသွားပြန်ပြန်နော်လက်ဩပါပဲကဲလက်ဩပါပဲဟုတ်တယ်ก็มาแล้วเนาะโคเตยก็โอเคในไปเนี่ยเนาะตัวก็ที่เป็นตะตาไปเนี่ยโมลีอ่ะเดี๋ยวเราไปชิมๆมั้ยเนาะบาไปเลยสอดีเจจีนเนาะเนี่ยมันก็ละออกไปสอดแล้วอึดเปียมาไม่หุบเปียเนาะละออกไปโอเคที่จะไม่ได้ตัดไปป่ะเนาะเอ้มีบาบีไม่ได้เปียเนาะแต่ไม่มีไหนโอเคก็มาเลยเปียเนาะ1ละบาสอดแล้วไฟที่โคเตยก็ကဲ1လပါအသေးနဲ့ဖရာဒီယာတမတ်စတဲ့ရရှိပါပြန်နော်1လက်အိုးအဒီစပယ်ကတော့တိုင်ကြည့်သွားခဲ့ကြလက်1မှာ every time ကိုလာရောက်ပြေးပါလို့ရထောင်ရေးဟုတ်ကဲ့ပါအကွေအိုးစီရီစပယ်ပိုင်2ပါလို့ပြော1လပါ1လပါကဲတခိုင်းဟုတ်တာဖုံးသွားကြတဲ့အတွက်အမကတော့တူးလက်ဖြစ်သွားပြီနော်အမကတော့တူးလက်ဖြစ်သွားပြီဗျာနော်ကိုချက်မြောင်ရင်ဖရိုက်တစ်စက္ကန့်တီလောက်ရမလားတဲ့အဲဒီနေ့လူကလည်းပါတယ်ပြီးတော့မိုးကလည်းရာသီဥတုကကလာမိုင်းအတွက်အဆင်မပြေတော့အခြေတရားတော့ပဲဖြစ်မှာဖြစ်မှာနော်လက်တူးပါလက်တူးပါအဲ့ဒီမှာပြည်စစ်ပြင်းမနေဘူး။ဟုတ်ပါဘူး။မိုးနည်းနည်းရွာပါလေ။မိုးရေမရွာပါတော့နဲ့နော်။ဒါဝါသနာရှင်နဲ့ဝိုင်းပြီးဆူတော့မလို့ပါ။အဲ့ဒါတော့ကလာသမားကြီးဒီတဲ့မိုးကြီးအဆင်ပြေမှာမထင်ဘူးနော်။တော်ကဲပါနော်။တိုက်ကြည့်ပါဦး။ကိုလည်းကြီးတဲ့အရင်ဆုံးဖင်ကြီးတော့မဲလား။ရင်းနှီးခိုးတယ်များတယ်နော်။ဒါလေးတစ်စက္ကန့်များတဲ့။ဟာဟုတ်ကဲ့ပါကိုမမောင်ရဲ့။ဒါကျွန်တော်တို့ Friday နဲ့တဲတို့ရဲ့ပေးတယ်ဖြစ်နေမှာနော်လိုင်းမလို့တော့ကြာပြီနော်တဲ့ဟုတ်တယ်ပေးတယ်နော်ဘယ်ရည်လို့ကိုတက်စော်ဦးရဲ့ကျွန်တော်ကျမ်းမကြီးလေးမကောင်းလို့ပြန်နော်ကိုလိုင်းမလို့နာရညီကိုတော်တော်များမေးရပါလေကိုလိုင်းမလို့မိတာလည်းကြာပြီဟောနော်ချင်းလည်းမခတ်ပြူပြဒါကျမ်းမကြီးနည်းနည်းကောင်းဖြစ်နေတယ်နော်ကဲပွဲစားရတယ်ကျမ်းမကြီးကိုပြူစားပြီးတော့ကျမ်းမကြီးကအခုကောင်းနေပါနော်လိုက်တော်လွတ်ပါတော့မယ်ဟုတ်တယ်ကိုမလိုက်သားလေးရေโอเคပါကျေးဇူးတင်ပါတယ်ကနော်ကဲပွဲပြန်စပါပြီစပါပါဟုတ်ပါနော်ဒီနေ့ကဲလက်တူပါတွေ့ရတယ်ရေဟူတာသူကဲဘက်ဒီကနေ့တွေ့နေโอ้เตเลยซาเปตลอดอซาปอกอยู่เนาะ1 2บา1 2บา1 5โอเคควีนเนี่ยชูเลยครับเราก็สินิชิลาแล้วก็เราก็สินิชิบาเลยเนาะปาลาบีปาได้โอ้เอ้าโอ้ก้องมาเลยเนาะสกายป่ายเตပြီးတော့ပုတ်တဲ့နေရာမှာတော့ဝေးသွားတယ်ကျွန်တော်ကဝေးသွားခဲ့တယ်ဗျာเนาะဘယ်တော့ပြောရအောင်ပန်းတန်ဒီကန်တာမုံဘူးလို့ဆိုရမှာဗျာဒါလေးခါတူတော့တခိုင်လို့သွားခဲ့ရောတခိုင်တို့တေးလေးတို့ကတော့အမတ်ရမတမန်ကတော့ဆုံးချုံလိုက်ရပြီဗျာနော်အဲကိုအောင်ထိတ်ဖန်တင်းအပိုင်မွေဖြစ်လားဆိုတော့ကလာသမိုင်းကိုလည်းမဖြစ်ဘူးလို့တော့ပြောတာပြီဗျာနော်ကျွန်တော်အပွဲကိုဖြစ်စေချင်တယ်ဗျာကလာသမိုင်းနှစ်ဖက်လုံးငယ်ကြိုးစားကြတဲ့ကလာသမိုင်းဆိုတော့ကျွန်တော်အပွဲကိုပြင်းပြအောင်တော့ပြန်ပြီးစီစဉ်ဦးမယ်လို့တော့ကျွန်တော်စဉ်းစားမိတာပါဗျာနော်ကဲအမကတော့1 2ပါ1 2ဘလို့ချင်းမွေးနေရှားပိုင်းနေအချိန်မှာမပိုင်းကိုကြီးပွဲရတော့ကျွန်တော်ပြည်သက်ဒီအစီအစဉ်ပွဲတပွဲလို့တော့ကျွန်တော်မြင်မိတယ်ဗျာနော်အဖြစ်ပြီးဗျာနော်အေးဝေးသွားဗျာနော်အမတ်ကတော့အ
အမတ်တူဖြစ်သွားပြီဗျာနော်တူအော်ပါဘုန်းကြီးတို့တိတ်ခွင့်ရတော့အနေချောနေပြီဗျာနော်ဟေးဘောဝေးပါတော့ရိုက်ရိုက်ကိုကဲမကတော့2 all ပါဗျာနော်အော်ပါဗျာကဲဖရိုင်ကြီးစားပြပါကဲဖရိုင်ရဲ့လိုင်းကြီးလုံးပောက်သွားတဲ့အတွက်3 2ဖြစ်သွားပြီဗျာဒါဒီစားပြကတော့ပို့ပဲဗျာနော်ဟေးဒါ2 all နေဟေးဘူလာဒီရဲ့စားပြကတော့ပိုက်မချော်ခဲ့ဘူးဗျာနော်2 3ပါโอเคပါกูเนาะแกก็มาแล้วเนาะเอ๊ะแมทูแกมาก็แล้วมาดู2ออขึ้นไล่ไปเนาะอ๋อ3ออบ่โอเคပါกูคิวไซบ่เนาะ3ออบ่แกมาดูบ่โอ้เอ้โอ้ตีเลยซาบิเน่เว้ยออโตเมทยัดชิต่อไปเลยเนาะ4 3บาอย่าๆโอเคเลยกูเยกูยันยีเนาะตีเลยซาบิก็တော့ตะพัดတော့ลาเลมาด้วยတော့อลุชุบสีเลยเนาะบาบิเลยဆိုတော့โมก็เลยชวาดาဖြစ်တဲ့ด้วยกระดองไม้ด้วยတော့เราอคักแค่ဖြစ်နေပြလောဇမှာနှစ်ဖက်လုံးပါเนาะအမကတော့တို့ထောက်ချမ်းကတော့တမတ်တာတိုင်းပဲเนาะအမ4 3ဟုတ်တယ်ကိုမိုးမရသေးပါဘူးเนาะဟုတ်ကဲ့ပါကိုတော်တော်ကျေးဇူးတင်ပါတယ်ဗျာเนาะအဲဒီဦးလူကတော့မိုးရွာလိုက်ညီမူလိုက်ဖြစ်နေတယ်ဆိုတော့ပြွဲပြန်ဆက်ပြီဗျာเนาะဒီဆိုင်ပဲเนาะတမတ်တာကြီးယူရတယ်ဗျာ3 4ပါเนาะဒီလေးဆက်ပဲဝေးသွားတယ်ဗျာไปไม่จ่อเลยครับเนาะ4 3 4 3ครับเออกูมองให้สักก็ไม่อยู่แน่ครับเนาะเอาล่ะสรอกตะมัดก็ตะมัดเน่หนีได้เลยครับเกเสร่าดิยะไก่เอ๊ะมาแล้ว3บา5 3ขึ้นไล่ครับเนาะบราดีเนี่ยปาจีนก็แกเนี่ยอันไหนไงปาละแล้วด้วยเออยะไก่เนาะตะมัดทึดๆตั้วเป็ดมีครับเอ๊ะแกไก่ตั้มเอ๊ะยะไก่เสร็จแล้วดิไรท์เปลี่ยนเสร็จแล้วดิเปียเนาะเซ่อ๋อมาดิหมูเหรอ3 5บา3 5บาครับซาเป็ดทูได้บาเลยเปียเนาะกุยတော့တဲရောက်ခဏခေါ်ရရောနော်တဲတာဒီလိုကတော့ငငလေးမိုးလေးနေသေးလာတဲ့အတွက်တိုင်ပေါက်ခေါ်ရတယ်နော်မိုးကျွန်တော်တို့ရွာနေတော့ကဘာမိုင်းအတွက်တော့ကဲကိုအခက်တွေ့စီရောနော်ဟုတ်တယ်ဖနက်သမားပူဆိုးတယ်ဗျအောက်ကကတ်တယ်လို့ချော်တယ်လို့ဖြစ်နေကဲမိုးရဲ့ရေထဲမှာတော့ကဘာသမားရေဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဗျာနော်အဲ့ရနေလေးချောနေရပြ။အမားတွေတော့တော့ပူပြီးတော့နော်။ဒီကရောက်နေပြန်နော်။ဟုတ်ပါဦး။ကဲ၊ကိုရတော့အလုံးသိနေတဲ့အတိုင်းပဲဘုံနည်းနည်းပို့ရင်းတတ်သွားတယ်ก็แจ๋งแจ๋งแล้วผมเนี่ยเอามาโมยอย่างมันนี่ลุกไล่ไปโอเคว่ะไอ้นี่อาเป็นนี่ป่ะชิซุกินมาแล้วเนาะโอเคแล้วโมยอย่างแล้วก็แข็งแย่ขึ้นนะ
မခက်တာနဲ့တော့ကြောက်ပါလေဟုတ်တယ်တနိုင်ဝင်ရလားဆောဆက်နေတော့ညလေဒီကဆက်လို့ကြည့်လေပူပြန်ရောလောက်လာတော့နေပူပြန်ရောကျေတော့ပြပါကျေတော့ပြမှာလေခဏလေးပါပါเนาะကျွန်တော်တို့ကွင်းကိုလည်းပြပြနေနေနဲ့ဒါမှမဟုတ်နှစ်ဦးနှစ်ဖက်လုံးကကျွန်တော်တို့အစီအမံပဲပြီးတော့မဲ့သူတို့နည်းနည်းညှိနေပါเนาะဟုတ်တယ်ပြထောက်ချက်မှာနေမှာရွာနေတော့ပဲเนาะမိုးကမိုးကလည်းမမစောင်းလို့ဖြစ်နေရွာမလို့ရွာမလို့နဲ့ကျွမ်းနေပါပဲဒါလေးဒါစိတ်ကြည်တဲ့ချင်းစိတ်ကြပြီးစောင့်နောက်လုံးမှရတယ်ဟုတ်ကဲ့ไอ้เนาะกวนอ่ะแม่นี่ท้อนี่ด้วยไอ้เต๊ปุ๊บไม่มีแล้วงงๆอ่ะโหเต๊ปุ๊บอ่ะตะบวยแล้วเตดาละกวนตะบวยหมดป่ะตะบวยแล้วป่ะเนาะจริงๆอย่างตะบวยแล้วเนาะแล้วก็ดาเล่นชิ้นนี้แล้วรู้อยู่อ่ะคนในแน่ก่อนครับကနေတာကိုကိုနေလို့ကနော်ကနေတာကနေတာ3 fight လာလေ။လက်လက်တေဘ39မှာလာတဲ့။ဒါကကိုသူကသူက5 match ။ကိုသူကကျွန်တော်မသိဘူးကိုနော်ဘယ်ပွဲကိုပြောလဲမသိဘူး။ကိုညာဒီဘက်တဲ့ဟိုဘက်ဟိုဘက်ကပူချော်နေပါနော်ဒီဘက်ကလည်းတစ်ပင်ရေးရှိတော့အဲ့လောက်ကြီးမဟုတ်ဘူးကဟိုဘက်ကရောက်ပါနေတယ်ပူချော်နေရကိုညာပွဲကဒီနေ့တို့အပြီးခတ်မှထင်တယ်ကနော်အများကြီးစိတ်ရှိပြီပါဘာဖြစ်လို့ဆိုတော့ဒီပွဲအောင်နေရလဲနော်တို့မြန်မာပြည်မှာအခုချင်းကဖြစ်ခဲရကြဒီကနေ့ဖြစ်တဲ့အတွက်ကျွန်တော်တို့ရောင်းနေတော့ဆက်ရှင်လေးရှင်နဲ့ချောင်းနေပြည့်မှာနော်ဒီတော့ရေးနေတာပို့ပေးနေတာကြာတော့အဲ့ဟုတ်ပါဘူးဟောပါဘူးပါလားမြင့်ပါဘိုးနည်းနည်းလေးယူပါနေပါဗျာဘိုးကခဏတော့နည်းလေးယူနည်းနည်းလေးတော့တိတ်သွားတယ်နည်းနည်းကွင်းကအောက်ကလည်းချောင်းနေတော့အောက်ကအဲ့ကတမန်နေရောက်ကအမြင်မပြေဘူးနော်ဒီနေ့ဒီနေ့ကဲပွဲကပြန်စမော်နော်နည်းနည်းချောင်းနေလို့တဲလေးနည်းနည်းလေးဘူမမာယွာနေရလဲဆိုတော့ကိုထောက်ကြမှာပါချင်းမဒီကငင်းကန်ရလဲပြန်တော့ပေးတစ်ပူလုံးကင်လာပြီးတော့ချဲလေးတွေပါလေးတွေမလုပ်ဘူးเนาะတော့သူတို့ပြောရတယ်တော့ကောင်းမြောင်တော့ထိတ်ထိုးခံတယ်ဟာဟုတ်ကဲ့ပါဘူကတိတ်မှာပါโอเคมอนี่โอเคกูจนนี่เลยยောက်เลยพี่โอเคมอนี่ป่ะครับโอเคป่ะชูบีนะยังอยู่อ่ะเนาะดิมาแล้วดิมาแล้วเปลี่ยนเตะอยู่อ่ะกูตัวเปียดิเปียก็ปี้อย่างเข้ามาแล้วเนาะตัวรู้ดิครับรู้แล้วพี่ๆเราดิโลမြွေရည်မှာမိုးလေးကြွားပြီးတော့ဟုတ်တာတောင်းကြလာတဲ့မျိုးရတာနော်ဒါစီဦးအေးလေးနဲ့ခက်ရတာမိုးကကြွားတယ်လေးပွဲပြီးသွားရင်လိုင်းလွင်ရလဲကျွန်တော်တို့မှာဘယ်လိုကြီးတို့ဘာဝကင်းတို့ကျွန်တော်တို့ပေါ့နော်အမှတ်တရပါဗျာမိုးရွာနေကဲပွဲပြန်စပါတော့နော်
ဒီကတော့မဆိုရင်တော့အော်ဟုတ်ကဲ့ကိုကြီးပြန်နော်ဟုတ်ဒီရရဲ့ကွင်းတက်ကလူကြီးကလုတ်ပေးပါနော်ဒါတူတူပဲအော်ဟုတ်ကဲ့ကိုကြီးရတယ်တစ်ခါကစားသွားတယ်အမအမဝီရောလုတ်တယ်လူကြီးအမရတယ်ဘာအေးသေးလို့ဘယ်နဲ့အင်ကြီးပါဟုတ်အဲ့လိုလုတ်ပေးမယ်သူပြောတယ်တူးနေတယ်ဟုတ်ပြီသသားပွဲပြီးသွားလို့ချင်းသသားတို့ပြန်ဝင်ပြီးသွားလို့ချင်းဒီနေ့ကျွန်တော်နေလိုက်ပါမှာဖြစ်ပြီးတော့အဲ့လည်းကြောင်မနော်ကဲဝေးရတော့ပြန်စပါတော့နော်မိုးကလည်းတဲသွားပြီဗျာမိုးကတော့အင်းလေးတဲသွားပြီနဲ့အော်ခွင်းနေနဲ့ချောနေတဲ့အတွက်ပြန်ပြီးတော့ပြင်နေလို့ပါဗျာနော်ဒါလေးပါမကတော့ B5 ပါဗျာနော်ရာဇီဝကကောင်းတယ်မလားရာဇီဝကနေတဲ့အတိုင်းတွေ့တဲ့အတိုင်းပဲဟုတ်ကဲ့ပါဘူဇီယန်ကြီဟုတ်ပါရဲ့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 ဟုတ
်ရွာလာတဲ့ရုပ်နေပြီနော်ကဲကိုယ်ဆက်ပါမယ်ဘာဝိုင်းကကောင်းနေရောအသေးလေးဖိုက်3ဟုတ်တယ်ကောင်းပါလေ35ပါကတဲ့ဝဲပြန်စပါရင်နော်ဝန်သားရင်ညီကိုများဘယ်ကောင်းလေးတခြားဝန်သားချိန်မလေးကြီးချူတော်လို့ကျွန်တော်ပြေးလို့လည်းလိုက်ရန်ချဲလေးလုပ်ပြီးတော့အားပေးလို့ရပါပြီနော်ကြံပြီးတော့အမေရံပြီးတော့ရှဲလေးတယ်အားပေးပါနော်ကဲဟုတ်တယ်မိလာတယ်ကဲကံပြီးကောင်းပါလေနော်45ပါ45ကဲရာဒီလိုကတော့ငါးသမားတွေတိတ်ဖြစ်သွားပြန်ပြီဗျာနော်မိုးလည်းတိတ်သွားပြီဗျာပြန်ပြင်လာပြီဗျာနော်ဒီပါပြီဗျာကြီးတဲ့သော်တို့ကြီးဟိုးကောင်းပါပြီဗျာနော်မတူ fight all ပါဗျာသော်တို့ကြီးတကယ်နားရေနော်ဒီကတော့မတ်ဒီကတော့မတ်တူသွားပြီဗျာအာတကင်းပတာကိုမတ်နေဝင်မတ်နေနော်ဘောစီတူသွားရတဲ့အာတသိမ်းပြီးမယ်လို့ဟုတ်ကဲ့ပါဘောကြီးတော့လုံးချက်ပောက်သွားတဲ့အတွက် sit fight ပါ sit fight ပါပတန်ကြီးတကယ်လားနောက်နေရလားအာပြောလိုက်မယ်နော်ဒါဒီကလည်း
ကောင်းသွားတဲ့တို့ပဲเนาะကလာမိုင်းတို့လည်းတက်တက်ဖြစ်သွားတယ်เนาะ5ဖြစ်ပါအာဘောဇီအာကိုဝင်းတင်ဟဲပီဘောဇီမင်္ဂလာပါစောင့်ထားတယ်ဗျာတော့ငတိတဲ့ကောင်းပါလေကောင်းပါလေ6 5ပါ6 5ပါတော့ဒီဘွဲကတော့ဓာတိဦးသူကခက်ခဲဂျာတန်ပြန်ဆလာတာနော်ကဲကိုလေးကိုပြန် share ပေးဦးဟုတ်ပါပြီနော်ကဲတိုင်းဒီဆက်ပြန်ဆနေကြဒီဘက်လမ်းပြောလိုက်မယ်ပတိုင်းခိုင်းကောင်းပါတော့နော်ချက်ခိုင်း5 6ပါfight sit hey oh hey oh man no daily sabit dia le te khro kan jin ya ko paung wa le ya no sit fight ba fight ba ma ro u la bo si in se pye ni lo eh patan me ko min na ma myo ni de ke da di u du a aku mo ywa bi de pye ni pu la ya no pu ba ကောင်းပါတော့ရပါပြီ။ဟဲ့။ဟဲ့။ကောင်းပါလေ။ကောင်းပါတယ်ဗျ။ဖိုက်စစ်ပါ။ဒီတွဲတွေကမမြင်ရတလို့ပဲ။အဲဒီတွဲတွေကကိုထောက်ချောင်ခွဲမှာတကယ်တမ်းပြောရရင်တော့တကယ်ကိုအိမ်ခွေးမှာပြီးတော့တကယ်ကိုကစားအားကောင်းတဲ့အတွဲတွေပါနော်။ကောင်းပါတယ်။မသက်လေပေါ်မှာအားလေးခွဲပြီးကြာပါ။ဟုတ်ကဲ့ပါ။ကိုပြတဲ့ဒီဘွဲနိုင်တသိန်းတယ်မဟုတ်ဘူး။ကဲပြောလိုက်ပြီနော်။နိုင်မော်တော့ကိုပြတဲ့ကိုနိုင်သွားရင်တော့ဒီဘွဲနိုင်မဟုတ်ဘူးတသိန်းစုချမယ်နော်။ချစ်မှုကကတ်နေတာနော်။ကောင်းပါတယ်။10ပါ။5 6 10ပါ။ကဲဒီကိမလေးသေးလေးပြောင်းသွားနေပြီနော်။သေးလေးနဲ့အပြည့်ရပါဗျ။သေးပါတော့ဗင်းနဲ့လိုက်ဆက်ထားတယ်ဗျာနော်။10 5ပါ။ဟုတ်တယ်လေကုံမြေတင်းလေးလိုက်နေရတယ်ဝိုင်းဝိုင်းညှို့နေကြပြီနော်ကောင်းပါတယ်ကောင်းပါတယ်ဗျဟုတ်ပါ5 6 5 6ခီးစားပဲပြောင်းထူတာတွေ့ရပြီနော်ကဲတင်းလေးစားရဲခိုင်းဟေးမတူ6ဩကဲမတော့မတူ6ဩပါစီအော်ဝေးရတော့မျှလို့ထင်တယ်နော်အမတရားလည်းတွဲနေရပါဗျာဒါပြီးလေတေးတေးကောင်းပါလေစီအော်ပါကဲမလားအော်အော်ပါဗျာဟေးလိုက်ပါဗျာကောင်းပါတော့နော်ချက်ခိုင်းကဲဆက်ပါချင်းစစ်အော်ပါလေးလေးတို့စပယ်ရတယ်ဗျာနော်ဒီကလေးလိုချင်လို့လည်းမသိဘူးနော်ကိုယ်ဟုတ်မယ်ဗျာနော်လေးနော်အလောတဲ့ဒီဘက်ကဂျင်းမထွက်သေးဘူးဗျအိုးကောင်းပါတယ်ဗျာနော်ဒါရဲ့စပယ်ကတော့ကျွန်တော်တို့အသေးရနောက်ကိုထောက်ရှင်းထွက်လိုက်တလုံးပေါက်သွားပြီဗျာဟုတ်တယ်ကိုကြီးခိုင်းတေးကံမြန်ပြီဒီပါပြီတယ်လေးဟုတ်โอ้วีซ่าเกเรบ่เนาะดีเลยก็วีซ่าไปเหมือนแล้วๆเราไม่ยามแม้ตําก็တော့ติชิงก็တော့วีไม่ยากเกอยู่เนาะโอเคป่ะโอเคทีเดซ่าก็แล้วก็7 10บาพี่บามีเดเลโอ้ไปสิบาน้าတော့8 10ဖြစ်သွားပြီဗျာเนาะလုံးမှာဖြစ်တော့တော့ဗျာလေအမေငါဆက်ထောင်းတော့မလို့တိုင်းမနေရတော့ငါပဲမင်းနဲ့ကဲမှာတော့ရှမရှောင်းမနဲ့ခွင်းချင်းသွားခဲ့ပြီဗျာโอเคပါခွေမင်္ဂလာပါဗျာเนาะကပွဲတော့ပွဲရင်ကြံနေတဲ့အမြအမညီတာတော့တကယ်ဉာဏ်ဆိုင်နေပြီနော်ပြောပါပေါ့စီမအစ်စီတို့ပါဘူး
อ๋อไอ้เสือก็ไม่รู้อยู่ตรงไหนมากกว่าน้ำมากกว่านี่จะมีดีพอดีเฮ้ยพูดสาวเหรออ๋อไม่ใช่ดีหรือไอ้เสือใช่ก็ไม่ใช่เฮ้ยพูดเลยเนาะเก็บไปเลยนะใช่พูดอะไรผมจะไม่พูดอะไรจอบีจอยจอบาร์ละเดี๋ยวข้าไปบ้างไม่ยากดีบุ๋มลูกไอซีดีเนี่ยลูกซาบิโอเคป่ะพอดีโอเคเอ้สิเออกูพี่เดี๋ยวป่วยดิเดี๋ยวจีบดีกว่าเนาะเราป่วยพี่เดี๋ยวจะมาปูดีมีอะไรเล่นดีกว่าไหมจ๊ะเราจะมาพี่ดีดีกว่าเนาะสิเอ้ยเก่งกระเทยซาบิปเจ้าถุงเนาะเออกูน้ำมากกว่านี่เลยเนาะมันเน่งอยู่ด้วยกระเทยซาบิปเนาะเอ้ยสิเอ้ยสิบ้าน้ำมากตาดีอยู่อะไรกันเนาะก็ได้ดูดูว่าตาดีบอกว่าน้องมาดีกว่าน้องโอ้เต้เต้ยิ่งอยู่แล้วแกมาเกินกว่าน้องโอ้โหเจ้าสาวแล้วเนี่ยมันเสียไปแทนหนูมาโอ้โหเจ้าสาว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 กูตัวไล่มาแล้วลุ้นๆด้วยกันเนาะกูไม่เห็นเลยตะแกงกูไม่ชาดอกูไม่น่ามาด้วยกูไม่เนี่ยอาจารย์ชื่อไม่ชาเนี่ยอังกฤษอยู่เนี่ยเออตู้เสียเลยเอออังกฤษหลุดพัดตัดละกูน่ะไปนะกูไม่นี่มั้ยน้องว่าอังกฤษหลุดมั้ยอังกฤษหลุดไปตรงหน่อยกันเนาะตูประมาณไม่ยี้หรอกจ้องเสียป่าไปดิกูสิดิเออเอาดิเล่นนี่โอ้มาละอีโอเคโอ้โหโอเคเวเรียร์เนาะมาดูโชว์เลยยังไงเนาะยีซ่าอูท้าตัวเลยเว้ยเนาะจะเต็งขาเลยยิงคงเนี่ยเลยขึ้นล่ะครับมาเชิงตาลาเลยเนี่ยแล้วก็รอซิไอ้บอลต่อมาเลยกูไฟดิสก้องมาเนาะซาบิดีอ่ะเลยเดเล่ก้องหน่อยก็ยีบาบีโอเคกูติงโกโอ้โหเนี่ยมาเนี่ยขอบทูยูเกมเบียนอีกแล้วตัวเลยเนาะบัวบัวบัวเนี่ยวะ7ไอ้บอลมาตาเลย7ไอ้บาเอ๊ะมาก็7 8 8ตีลีก็တော့ตําတော့ซ้อมดีเปียเนาะโอเคก้าวมาเลย8 7 7มาปัดได้อีปัดได้อีกว่าเนี่ยกูไม่เจอมาจิเฮ้ยตีลีซ้อมมาแบ่งแทบแล้วแล้วแล้วกันอะไรกามีโหไม่เลยบัวเฮ้ยบ่ကြပါရယ်ကိုမင်းရတယ်ကိုမင်းကီဘီရလွယ်လာကီဘီရလွယ်လာနော်ပစံရတယ်ကိုမင်းအသိန်းပေါ်၁၀သိန်းရတယ်ကိုမင်းပစံလွယ်လာနော်ကိုဝင်းတီဒုက္ခမပြပါနဲ့လို့ရောက်တဲ့ရက်ကနေကဲကောင်းပါနော်ဖရိုက်ဒေးလေရင်းထိုးရတဲ့အိုးကောင်းလုံးပါဒီမှာနော်ဟေးဆယ်မဆယ်မကဲတင်းနေစားပြီအိုင်ဒွန်းနော်ဒီကြီးပြောတော့ဘယ်ကစောင့်နေတော့မဲ့လေကို9 7ပြသွားပြီနော်ရပြီတလီကိုမင်းကင်းမင်းလွှဲလိုက်ဒါကနေမရပါနဲ့လို့ဒုက္ခရောက်တဲ့ရက်ကမပေးပါနဲ့ဘာမှလဲဟုတ်တယ်လို့ပတန်မင်းပြောလိုက်တော့ကွာ9 7လဲတော်လားသူစနေဖေဘယ်90ပြရရယ်နော်ဒီကြီးခေါ်လာတယ်နော်ပတန်ကတော့90 10သိန်း2သိန်းနေတာနော်2သိန်း3သိန်းဆိုမဟုတ်ဘူးဆိုတော့10ခန်းနေပဲခေါ်တယ်เซเว่นทําเนาะแต่1กิโลไม่มีอ่ะจ่ายไปเนาะไลค์ไม่ลื่นน่ะแล้วจ่าတော့ป่วยดิแล้วไม่ก้องเนาะ1แชร์ไปจ่าบ่แชร์ไกลเนาะ10ไกลเนี่ยดูแชร์อ่ะแชร์อ่ะมาโอเคไม่น่ะเออไปกล้วยมาซวยแล้วเนาะ5ทิ้ง10ทิ้งเนี่ยนะ3ทิ้งนิดๆหน่อยไปแล้วก็ไม่ซื้ออะกูตอนนั้นกล้วยน่ะลาลงไม่ออกเนาะโอเคๆนี่ก็อุ้มลุไล่มั้ยล่ะหอดดิอะกูมาอีกเฮ้ยงะเต้กันมาบีโอ้ก้องมาดิ7 9มา7 9มาหัวแบกก็เปล่าพี่จะย้ายไปเลยดอกขวาไม่ไปมาเนี่ยโดยยกได้เยอะกันนี่ก็กูวินดิพุทธิเลยวินดิเนาะมาจับไปเนาะไปเลยซาเป้ตะลงป่าวเลยเปล่าเนาะ8 9มา
8 9 ပါ8 9 ပါ ကိုမင်း အခုလက်တွေမလောင်းနဲ့ စိတ်ကူးနဲ့လောင်းနဲ့ ကိုမင်း show မှာ ကြည့်တာ ကိုမင်း စိတ်ကူးနဲ့လောင်းနဲ့ show နေမှာ ကိုခွေးပါပြောလာလေအဲ့ဒါထိုင်းသွားမယ်ဆိုရေတောင်ဟုတ်တယ်ကွာဟုတ်ပါဘာလုနှာခေါင်းလောက်ရှိရောက်တာကိုစီရကြုံမှုစိတ်စိတ်ကူးတွေရတယ်အဲ့ဒါတင်ကံမီအေးဟောပါလေဒီသေးတယ်ကံမီဖြစ်နေတာပေါ့ပါသွားနေလိုက်ပြီးတာပြည့်ပြီအေးနိုင်ပါအေးနိုင်ပါဒီမြရပါနဲ့လို့ဟောပါလေနော်ချစ်ခိုင်း ဟုတ်ပါပါနော်ကမ်းရဲကောင်းနေပါနော်ကြောက်တော့ရပါလားနော်ဒီရပါတယ်ကိုဘုံဘုံထုံးတော့လဲနော်ဘုံမှာစင်ပြေလားစင်ပြေလဲလောက်ကောင်းဝေးရတယ်မင်းမကြောက်ရဘူးဟောဟေး มาตาเอ้ยผิดตัวเปียเนาะ1K แกเลี้ยงมาเปียเนาะเยอะจังเปียเลยกระดาษเปียไอ้นี่ไอ้กูเตียวเปียเนาะเอ้ยไปมาละไอ้บาละไปอยู่เอ้ยเอ้ยมาเนาะเอ้ยละบาละบาละละนี่ๆเนี่ยมันไม่ได้มันน้าได้บ่เปียเนาะพี่บาได้เลยเปียเยอะหมดเลย ဟုတ်တယ်ကိုရေနော်ဟုတ်ကဲ့ဆားမဲ့ငါတည်းပြောင်းထိုးလိုက်ပြန်နော်ဒီပါဒီကကြေးတဲ့ကောင်းပါပြန်နော်ဘွားရိုက်ထားရပြန်ငါတည်းရတော့ကိုယ်တည်းမတမ 9 တမ်းမ9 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 9
ตาเป็นนักลงทับบอลเลยเปล่าตัวนายตัวเดียวมาเอาเยาว์ไปเปล่าเนาะตีนี่ซาเป็นเดียวเราเราลงทับบอลเลยเปล่าตาเราตาหน้าบาดเลยตีนี่ซาเป็นเดียวเราเราลงจะได้ไม่ต้องตัวเลยเปล่าเนาะเว้ยนายเว้ยนายบ้าตีนี่ประเดี๋ยวเราสู้จังไหมสู้แล้วเปล่าเดี๋ยวว่าท้าวโชคดีมาแจ้งกลุ่มเนาะเดี๋ยวได้เลยเปล่ารู้นายตีนี่ซาเป็นเดียว Hello. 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 小张过来了，是吧？对，这样追吧。好的。慢点。哦，高嘛，对吧？喏，这里。哎呦，你家里啊，青龙有，听啊，喏，拜佛嘛，喏。OK，就这么嘛。对，这样。哦。 喂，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 
ဲပါ
က်တူပါအာကုမင်းပေးနေဝင်ပြီးတော့နောက်လိုက်အကောင့်နဲ့ဝင်ပြီးတော့ဖောက်လိုက်မလုပ်ပါနဲ့လို့ဒုက္ခမပေးပါနဲ့โอเคပါကိုကိုပိုင်းเนาะကျေးဇူးတင်ပါတယ်ဗျာဘုရားရှိတည်တာဟောလက်ပြဝိုင်းလာဝင်ဆိုရင်လည်းတော့ကျန်ရဲ့စာပိကတော့တဲ့ရဲ့ဘယ်ရှိမှတလုံးပေါက်သွားခဲ့ပြီလားနော်ငါကတော့ဟုတ်လက်ဆိုတဲ့နေတော့ရောက်သွားခဲ့ပြီကဟယ်လိုအဲ့ပြတ်ပြီခက်ကြပြန်ပြီဗျာနော်ဒါရဲ့စာပိကတော့နှလုံးထိုးတော့နှစ်မှတ်ရသွားပြီနော်။ခွာရရဲခေါထိုးဖြုတ်ချတယ်နဲ့တကယ်ကိုတို့တို့ဘုတ်တဲ့ဓာတ်ရိုးအတွက်ကတော့လှုပ်ရှုပ်စီတယ်နော်။ကြားလိုက်ကြားလို့နော်။ဝေးတော့ပါဝေးလေး။ဟုတ်တယ်။ကွင်းရှည်ရိုးတိလား။မာတော့ဝိုက်ကြံမောင်ဟိုးဒီခိုင်းရဲ့စပစ်နောက်ဆုံးစပစ်ကတော့ကျွန်တော်တို့ဖယ်ရီရဲ့ညာလိုင်းမျိုးစီးဖို့တက်တက်ချသွားခဲ့တယ်ဗျာနော်ကျွန်တော်တို့